Hello, Mingalaba. Dini manema. Dukha siyan de chare ga. Piyad ki o ohi yin. Piyad ki a bulu miyo lu miyo chimpe de sure. Jamai li api. Kung api chimare. Pashu me jamai karo. Salanje akanji sashi akangye tiya nebiro li pipare bono. Utora pia ajano ikon abla di hudo guroku ajano chipai. Tora pia di nga ija nga imnyu yu nga koke ludo dhki nga I pia dhki nga kuza do santa di nga I ikwe eka nga koke dino ujo nga I ye dai pito mu I. Chimo ato tora pia gu nga taun shao ye jandudu lema ketin chino yao I. Te chin chodo di nga ko wai mi ye pisita to ye si chin yao nga chao lan ya I. Di marna negen I chodo di wanye te mi I chao gui di nga ko chao mi le si I. Todo nga di sen yu ni no oka tura piya gu ko ye nga I piya di kin gu o hi le I. Kodo atangu bai manta ma chaaro mu ye o hi to atang di na te do wini I. Amin. ဒါလည်းတော့ကျမအခုလက်ရှိကြုံနေရတဲ့အခက်ခဲပြဿနာလေးပေါ့အခက်ခဲတော့မဟုတ်ပါဘူးအင်းကြုံရတဲ့စုံစမ်းခြင်းလေးတစ်ခုပေါ့နော်ဒီစုံစမ်းခြင်းတွေကကျမကြုံရတဲ့အခါမှာကျမအရင်ဝန်နေတယ်စိတ်ဓာတ်ကြတယ်ဝန်နေတယ်စိတ်ဓာတ်ကြတယ်ခံစားရတယ်တိတ်ခါကြတယ်လို့လည်းခံစားရတယ်စိတ်လည်းနာတယ်အဲခံစားချက်အမျိုးမျိုးနဲ့ခံစားရတယ်ပေါ့နော်ဒါပေမဲ့ ကျမကဖျားကိုမေးတယ်ဒီအရာကကိုရောကျမကိုလုတ်ပေးတဲ့အရာဖြစ်တဲ့အခါမှာဒီကိုရောလုတ်ပေးတဲ့အရာထဲကဒီဒုက္ခဆင်းရဲတွေကိုကိုရောနဲ့ပဲကျမပြန်ပြီးတော့အောင်နိုင်ရတဲ့အခွင့်ကိုကိုရောပေးမဲ့ဖြစ်တာကိုကျမယုံကြည်တယ်လို့ကျမပြောတဲ့အခါမှာတပတ်နှစ်ပတ်တော့ကျမအရင်ခံစားရတယ်ကျမလူတွေနဲ့စကားမပြောနိုင်တဲ့အထိကျမခံစားရတဲ့အခါမှာအခန်းထဲမှာဖျားသခင်နဲ့နေရာတဲ့စကားပြောတဲ့စံစားဖားတဲ
ဖျားငိုကြွချင်းအလုံးစုံတို့ကိုနေသိပ်ပေးလိုက်တဲ့ဖျားရှင်ကကိုရိုရှင်တပါးလေးဖြစ်တာကိုကျွန်မသိလိုက်ရတယ်ကျွန်မနှစ်ပတ်သုံးပါဖျားနဲ့အတူအချိန်ယူတဲ့အခါမှာအဖေကိုဖျားသခင်ကပေးလိုက်တယ်ကျွန်မကိုညစ်တဲ့ချင်းဖျားပေးလိုက်တဲ့အခါမှာကျွန်မအရင်ဝမ်းမြောက်တယ်ဒီကျွန်မလေးအဖေကျွန်မကဒီနေ့နဲ့မှဖျားသခင်ကိုပြောတယ်ကျွန်မနိုးထားလိုက်ခါမှာဖျားဆုတောင်းတယ် ဖျားနဲ့အကျဲကြီးအော်ခေလိုက်တဲ့အခါမှာကိုရောကိုပြောတယ်ကိုရောဒီနေ့နဲ့မှကျမကိုကျမကြီးတစ်ပိုက်ဖွင့်ပြပါဝင်တော့ဖျားဖွင့်ပြပါလို့ကျမတောင်းဆိုရက်မှာဒီကျမကြီးလေးအဖေဖျားသခင်ကျမကိုဖွင့်ပြတာဖြစ်တယ်။အရောက်စီဖျားဖျားသခင်ကောင်းချီးပေးပါစေ။